အမေရိကအမင်္ဂလာပါခင်ဗျာမင်္ဂလာပါဟုတ်ကဲ့ပါအမေရိကရဲ့ပထမဆုံးဒီခီးစင်အကြောင်းပေါ့လေးစပြပြပါပါလားခင်ဗျာအဲကျွန်တော်ဒီတစ်ခေါက်လာတဲ့အမေရိကခီးစင်အဓိကယူရချာနှစ်ချက်ပေါ့နော်ပထမအချက်ကကျွန်တော်ဒီ UNESCO UNESCO goal လုပ်တဲ့ကုလသမဂ္ဂညီလာခံပေါ့နော်ဟိုလူမျိုးစုရေးရနော်နှိစ်စင်ချိန်ပါတဲ့ဟိုညီလာခံ၆ဂျင်းမြောက်ညီလာခံမှာဒီလူမျိုးစုရေးနေပတ်သက်ပြီးတင်ပြဖို့အတွက်အဲဒါကိုလာရတယ်ပထမယူရချာချက်ပေါ့နော်ဒုတိယယူရချာကအမေရိကန်နိုင်ငံအတွင်းမှာရှိတဲ့မွန် Community ဒီ net သူဆုံးမှု အဲ့ဒ right? so, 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 so. so, so, ီရန well ်ချနေကမဒီကနငေါလာဆိုဘသူတွေနဲ့တွေ့ပြီးပြလိုက်ခင်ဗျာဘာအစည်းအဝေးတွေရှိတယ်လဲထူးခြားရအနေနဲ့ပေါ့လေအဲလောလောဆယ်ကတော့ကျွန်တော်ကပြီးခဲ့တဲ့3လလောက်ကမှယူအန်ညီလာခံပြီးွားတာကိုအဲ့တော့ယူအန်ညီလာခံမှာတစ်ပတ်လောက်ကြာွားတယ်ဆိုတော့အခုမှခီးစဉ်ကစတာဆိုတော့အခုမှနှစ်နေရပါရောက်သေးတယ်ထူးသဖြင့်ပေါ့လေပုံမှန်636ပြင်မဲ့ကိစ္စ አይ နောက်88နဲ့အနေနဲ့ဒီပူပေါင်းနေတဲ့အခြေအနေလေးတွေပေါ့ဘယ်လိုအနေနဲ့ဘယ်လိုပူပေါင်းဖြစ်သွားတာလဲတကယ်တော့မြန်မာနိုင်ငံကိုဒီမိုဆီနိုင်ငံတိဆောက်တော့မှာဆိုရင်လော့ရှစ်ပိုစစ်ဘုံကဘယ်လိုမှမဖြစ်နိုင်ဘူး လုံးဝဒီတောက်ချစ်ပစ္စည်းပုံကြီးဆက်သွားလို့မင်းဟာဗောဒါအောင်ကျွန်တော်တို့ကအမြဲတမ်းပြောတယ်ဟိုပုတ်ပုတ်လင်းပြောမှာဆိုတော့တောက်ချစ်ပစ္စည်းပုံကျွန်တော်တို့လုံးဝမထောက်ခံဘူးကန့်ကွက်တယ်ဆိုတာလာကျွန်တော်ပုတ်လင်းပြောတယ်အဲ့လိုပြောလို့ကျွန်တော်ထောင်ချာခဲ့တာဗောနော်ထောင်ချာခဲ့တယ်တို့သူကအခုတိတယ်ဒီဒီသဘောထားပဲ ပါပလိုတော့တော့နောက်တစ်ポジဘုံကိုဆက်နေရတယ်ဆိုတော့ကျွန်တော်က ුණ ပြောတဲ့လိုပေါ့နော်ကျွန်တို့မြန်မာပြည်သူတွေလူလာတာကဒီမိုဆီနိုင်ငံလေဒီတော့တို့ကျွန်တော်တို့နှိမ့်ပေါင်းများစွာတက်သူချိုးကြအများကြီးပြစ်ဆက်ပြီးကျွန်တော်တို့ရုန်းကန်နေကြတာကိုဒါပေမဲ့ဒီကနေ့က tụ တို့ရေးဆွဲပြီးတော့ tụ တို့မတင်အားသက်ပြီးအတ္တိပပြတ်ထန်းခဲ့တဲ့18ポジဘုံကြီးဟာဒီမိုကရစီစာနယ်ဇင်းကြီးကြီးလူခုရေးစာနယ်ဇင်းကြီးဘလို့မှဟိုလက်ညှိုးထိုးမှုမရှိဘူးအဲ့တော့အကယ်၍သာ18ポジဘုံနဲ့သွားနိုင်မယ်ဆိုရင်ကျွန်တော်မြန်မာနိုင်ငံနဲ့ကျွန်တော်မြန်မာပြည်သူတွေဖြော်လင့်တဲ့ဒီမိုဆီနိုင်ငံ နော်တော့မစစ်မအနေဖရပြည်သူနိုင်ငံဘလို့မှမဖြစ်နိုင်ဘူးဒါကအခြေခံကျွန်တို့ရဲ့နာဟိုလည်းနားလည်းခိုင်ယူမှုပေါ့ဒါကြောင့်ကျွန်တော်တို့လက်ရှိချိန်မှာလည်းမြန်မာနိုင်ငံကိုဒီကုသိုလ်နိုင်ငံဒီဆောက်မယ်ဆိုရင်အတိအကျပြဿနာဖြစ်တဲ့ထောက်စစ်ဖွဲ့ဇီးပုံနော်ဒီကဒီကုသိုလ်နိုင်ငံဖြစ်အောင်ပြပြောင်းလဲမှသာလေကျွန်တော်တို့မြန်မာနိုင်ငံဟာဒီကုသိုလ်နိုင်ငံဖြစ်မှဆိုရင်ယုံကြည်မှုနဲ့ကျွန်တော်တို့ဟိုတကယ်ဟိုနိုင်ငံရေးပြဿနာရအကြီးအကျဆုံးပြဿနာပေါ့နော်ဒီထောက်စစ်ဖွဲ့ဇီးပုံရှင်ချမှုတွေကိုပြပြောင်းလဲရေးဆိုတဲ့ဒီစောင့်လို့ဒီခံဥ็จချက်နဲ့ကျွန်တော်တို့ဒါမျိုးသားရေးတောင်းတတဲ့တဲ့တော့လှုပ်ရှားနေတယ် သောအ산စုကြီးရဲ့အဆိုအရတော့ဒီပုံမှန်၄၃၆အပတ်ဝင်အချိန်ကဥတွေကိုပြင်ဖို့ကိစ္စမှာဒီလှွတ်တော်တွင်ရာပဲပြင်သွားမယ်လို့ပြောထားတာရှိပါတယ်တကယ်လို့ရည်မှန်းထားတဲ့အတိုင်းလှွတ်တော်တွေကမပြင်နိုင်ဘူးဆိုရင်ရောဘယ်လိုအခြေအနေတွေဖြစ်လာနိုင်တလဲဘယ်လိုဖြေရှင်းလောက်တာဘူးရှိတယ်ဆိုတာပြောပြတည်ပြရတယ်ဟိုဥပဒေသဘောအရပြောရမှာဆိုရင်ဥပဒေတစ်ခုကိုပြဋ္ဌာန်းမယ်ဒါမှမဟုတ်ပြင်ဆင်မယ်ဖြစ်ဆွတ်မယ်ဆိုရင်လှွတ်တော်ကပဲလုပ်ပိုင်ခွင့်ရှိကြပါတော့နော်ဒါကြောင့်လည်းအဓိကကဟိုဘယ်ဥပဒေကိုမဆို ပြင့်စင်တော့မယ်ဆိုလှွတ်တော်ကလုပေးရမယ်။โอเคဒါကတော့ကျွန်တော်ဥပဒေဘက်ကကျွန်တော်နားလေတယ်။ဒါပေမဲ့လက်ရှိကျွန်တော်နိုင်ငံမှာဖြစ်ပေါ်နေတဲ့ဥပဒေအနေထားရရောနိုင်ငံရေးအနေထားရရောကဒီထောက်စစ်ဖွဲ့စည်းပုံကိုလှွတ်တော်ကပဲပြင်မယ်ဆိုရင်မဖြစ်နိုင်ဘူးလို့ကျွန်တော်ပြည်သူအများစုကညီလက်ခံထားတယ်။ဘာဖြစ်လို့လဲဆိုတော့ဒီလက်ရှိပြည်ထောင်စုလှွတ်တော်မှာကြီးစိုးနေတဲ့လွှမ်းမိုးနေတဲ့ပြီးခိုင်ဖြိုးပါတီကိုယ်တိုင်ကရင်းဆွဲပြီးတော့ဒီပြထောင်စစ်ဖွဲ့စည်းပုံဖြစ်နေတဲ့အခါကျတော့ဒီထောက်စစ်ဖွဲ့စည်းပုံကိုပြည်သူတွေအလိုရှိ ဒီပင်တောင်းလေးပို့ဆိုတာကဒီပြည်သူလွတ်တော်ပြည်သူ့လွတ်တော်မှာလွှမ်းမိုးထားတယ်เนาะဒီပြည်ခိုင်ဖြိုးတွေရဲ့အဲဒီမဲပါတီဒီတဘောထားပုံမှာကျွန်တော်ကျော်တော့လို့ကျော်လွှားလို့မရဘူးဟိုပုတ်ပုတ်လင်းပြောရမှာစကူချိန်မှာပြည်ခိုင်ဖြိုးပါတီကအစိုးပြုတ်ပြီးတော့ပြည်ခိုင်ဖြိုးပါတီကလုံနေတဲ့လွှတ်တော်အတွင်းဖွဲ့စည်းပုံခြံဝတွေပြင်ဆင်ရေးဆိုတာရှိတယ်ဒါအရကျွန်တော်လက်ခံတယ်ဒီဘူးရပဲလက်ခံတယ်လှုပ်လှုပ်လှုပ်ရမယ်တူတယ်ဒါပေမဲ့တကယ်ပြင် जा ပြင်တော့မှာဆိုရင်เนาะကျွန်တော်တို့လိုလားတယ်ဒီဒီမိုဆီကို ကိုအမကန်ချက်ပြည်နယ်နဲ့တကက်တိုင်းသားခွေးရင်းတူကိုအမကန်ချက်ပြည်နယ်နဲ့အချက်လက်ဒီပါဝင်မဲ့ပြည်ပြောင်းလဲမှုကိုဒီလွှတ်တော်တွင်းကတော့မလုပ်နိုင်ဘူးလို့ကျွန်တော်ယုံကြည်တယ်။အဲ့တော့ကျွန်တော်တို့ဘက်ကတနည်းရဖြစ်လွှတ်တော်တွင်းမှာမပါဝင်တဲ့အရေးအစုတယ်။လွှတ်တော်တွင်းမှာပြောခွင့်မရှိတဲ့ပြည်သူတွေကနေပြီးတော့နော်လွှတ်တော်ပြင်ပကနေပြီးတော့သူတို့ရဲ့သဘောထားတွေသူတို့ရဲ့အမြင်တွေကိုထုတ်ဖော်ပြောဆိုချင်းပြည့်လွှတ်တော်တွင်းမှာရှလွှတ်တော်အမှတ်တယ်။ပိုတည်ငြိမ်လာမယ်ပိုကြားတည်လာမယ်။ဒါဆိုရင်လွှတ်တော်တွင်းမှာသူတို့ပြင်မဲ့ နောက်ဆုံးပြည်ပကုမ္ပဏီလုပ်ငန်းရှင်တွေပေါ်မှာပို့ပြီးတော့ဟိုဗာလဲဘယ်လိုလဲဆိုတော့အချိုးရှိရှိပေါ့နော်ဟိုတတိယရောက်နေပြင်နိုင်မယ်ဆိုတော့ပြောင်းလဲခြင်းတနည်းအားဖြင့်ဆွတ်တော်တွေးမှာလုပ်နေတဲ့ဖွဲ့စည်းပုံရှင်းလင်းမှုတွေပြင်ဆင်လုပ်ငန်းရှင်တွေကိုဆွတ်တော်ပြောင်းမှမှာရှိတည်းလူဒုတွေပြည်သူတွေအဖွဲ့အစည်းတွေရဲ့တူဗာလဲလိုလာကျဆန္ဒတွေကိုတင်ပြတောင်းဆိုရင်းနဲ့တွန်းအားပေးတဲ့သဘောပေါ့ဒီလိုကျွန်တော်ယူရမယ်လို့ဆောက်ဒီအခြေခံဥပဒေပြင်တဲ့နေရာမှာ ပုမ၄၃၆အပါဘေ so, example, is, ာ်လေးဒေါအောင်ဆန်းစုကြည်တမရဖြီကိုကန့်တတ်ထားတဲ့ပုမ၅၉ဆ၃လုံဟုတ်ကဲ့ခင်ဗျာဒီ၅၉ဆ၃လုံအထီရပြင်နိုင်လိမ့်မယ်လို့ထင်ပါလားခင်ဗျာဟုတ်ရိုးရိုးလေးစဉ်းစားတာပါကျွန်တော်နှောက်ချက် possible အချိန်ဥပဒေကိုဘယ်ဥပဒေပညာရှင်အားပဲလေးလာလို့တန်မှပြည်သူ့အားပဲလေးလာလေးဟိုဒီမိုးစီဆိုင်းရအများကြီးလွယ်ရတာနေရှိတယ်လူခွေးဆိုင်းရအများကြီးလွယ်ရတာရှိတယ်တနည်းအားဖြင့်ဟိုတရားမဝင်စစ်အစိုးရကနေပြီးတော့တရားဟောက်ဝင်စစ်စိုးရဖြစ်အောင်ဖန်တီးထားတဲ့စာရွက် တို့ပဲကျွန်တော်ခင်ယူတာအဲ့တော့တကယ်တမ်းသူတို့ပြောတဲ့ပြောစကားရရအောင်ကျွန်တော်ပြည်သူတွေလှလာတဲ့လှလာချင်ရရစစ်မှန်သောဒီမှုစုနေကံထူထောင်မဲဆိုရင်တောက်စွဖွဲ့စည်းပုံအခြေခံဥပဒေကိုမပြင်မပြစ်ပြင်လို့ပြင်ရမယ်အဲ့အဲ့ဒီမှာပြင်ရမယ်အချက်လက်တွေအများကြီးပဲเนาะအဲ့တော့အဲ့တော့ကျွန်တော်တို့ကတစ်ချက်ချင်းစီတစ်ချက်ချင်းစီကိုစမ်းစမ်းရကြည်ပွတ်လိုက်ပြီးတော့ပြင်မဲ့အစားအ திக အရေးပါတဲ့၄3 6ကိုကျွန်တော်ဘာဖြစ်လို့ ertain တွေရလဲဆိုတော့တောက်စွဖွဲ့စည်းပုံမှာပြဋ္ဌာန်းထားတဲ့เนาะဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရမယ်အချက်များဆိုတဲ့ ပုတ်မ၄၃၆ဆိုတာကဖွင့်စစ်ဖို့ချိန်ခံဥပဒေကိုပြင်ဆင်ဖို့အတွက်တတ်မှတ်ထားတဲ့ပုတ်မဖြစ်နေတယ်အဲ့တော့အဲ့ဒီ၄၃၆ပုတ်မကိုလေးလာကြည့်တဲ့ခါကျတော့ဟိုပုတ်ပုတ်လင်းပြောဆိုဘလို့မပြင်လို့မရအောင်ကိုသူကကတတ်တာအဲ့လိုမကြုံလို့မမြင်နဲ့ဟိုစိုးတဲ့ပုတ်ကပြင်ခွင်းတော့ပေးထားတယ်သူတို့ပြင်လို့မရအောင်လုပ်ထားတယ်လို့အဲ့လိုကြုံလို့မမြင်နဲ့အဲ့တော့ဖွင့်စစ်ဖို့ချိန်ခံဥပဒေမှာပါနေတဲ့တခြားသောဘယ်ပုတ်မဘယ်ပုတ်မကိုကျွန်တော်ပြင်ကျင်နေဆိုရင်အဲ့ဒီဟာကြီးကိုမပြင်မပြင်ခင်းမှဒီ၄၃၆ကျွန်တော်အရင်ပြင်မှသာလေဂျန်တဲ့ပုတ်မတွေပြင်ဖို့လမ်းကြောင်းပြုတ်သွားမှာလေကျွန်တော်မမြင်နဲ့ အုပ်တွေသဘောရကျွန်တော်မြင်တော့ကြောက်အယူဆုံးကျွန်တော်ဒီကီးကို까요၄၃၆ကိုအရင်ပြင်မလိုက်မှသာနေကြံတော့ကျွန်တော်ပြင်ဖို့လိုအပ်တဲ့ပုံမှန်တွေကိုပြင်လို့ရမယ်ဟို၅၉စလုံးပါဝင်ပဲအဲ့ဒီဟောင်းပေါ့နော်ကျန်တဲ့ပုံမှန်တွေပြင်လို့ရမယ်အဲ့ဒီအမြင်နဲ့အဲ့ဒီရှူတော့ကကျွန်တော်ကအယူဆုံးဒီတပ်ပစ်ပေါ့နော်ပုံမှန်အခြေခံနောက်ဆုံးဖက်စစ်ဘုံအခြေခံအုပ်တွေမှာပါတဲ့ပုံမှန်၄၃၆ပြေးဆိုတဲ့အဆိုကျွန်တော်စ까요တဲ့သဘောပဲဒီပုံမှန်တွေကိုပြင်ဖို့အတွက်ပေါ့လေဒီ၂၀၁၅မတိုင်ခင်ကအချိန်မှီနိုင်ပါမလားခင်ဗျာ လို့ဆိုရေကိုကျွန်တော်အယူဆရာ၄၃၆ကိုတောင်မှเนาะ၂၀၁၉မှာတိုင်မိမှာเนาะပြင်နိုင်ဈေးမပြင်နိုင်လိမ့်။သို့တော့ကျွန်တော်တို့ပြည်သူတွေကျွန်တော်ခံရတာကဟိုပြင်နိုင်မဲ့အချိန်ကာလကဓမ္မဟိပေါ့။ဒါပေမဲ့ပြင်မဖြစ်မဲ့ပြင်မပြင်ဖို့လုံလားလဲဆိုတော့လူမှုစံသားကိုထုတ်ဖော်ဖို့ကဓမ္မဟိပေါ့။เนาะအဲ့တော့ကျွန်တော်ကတော့ဖြစ်နိုင်မဲ့ဆိုတော့ဗျမက်နက်ဖတ်တပတ်ခါတယ်မပြင်ချင်လားวะဗျာเนาะဒါပေမဲ့ဥပဒေဘောင်နဲ့လဲတရားဥပဒေနဲ့ညီအောင်เนาะတော်ဒီမုံစီနီလန်နဲ့ကြာအောင် နော်လူဒုရဲစီကဲရှိမှုနဲ့ညီညွမှုအားကိုတောင်းပြီးတော့ကျွန်တော်ကဒီ၄3 6လိုင်းကိုယင်တင်နေပြီးတော့ဒီ၄3 6လိုင်းကပြီသူတရလုံးကနေဘယ်သဘောထားချစ်တယ်ဆိုတာကိုထိရှာကျွန်တော်ပြရမယ်အဲ့လိုပြတဲ့ပုံမှာလွတ်တော်ကလည်းတကက်သဘောရိုးနဲ့နော်လက်ခံမယ်ဆိုရင်၃6မှာတိုင်မိမှာ၄3 6ပြင်မကဘူးနော်ခြားပုံမှန်တို့ပါဟိုဘောရငိမ်းကျန်းစွာနဲ့ဘောနော်တတိယပြင်လို့ရလိမ့်မယ်ကျွန်တော်ပြသူတွေကတော့စွန့်တကြားနဲ့မမြန်ရပေါ်တော့နီးလန်းမမှန်တဲ့ စ조사လှုပ်ဆောင်မှုကြောင့်လှုပ်ဆောင်မယ်စီရင်မယ်ဒါကြောင့်တို့လုံမယ့်အပိုင်းပေါ့ဒီလိုအဲ့တော့ကျွန်တို့လုံမယ့်အပိုင်းတော့ကျွန်တော်တို့ကစီကံတကြားဖြစ်အောင်ကျွန်တော်စ조사မယ်နောက်လူတုမြူးမြူမအောင်ယူမယ်ဒါကြောင့်တို့လုံမယ့်အပိုင်းဒီ88နဲ့ NDT ပူပေါင်းလာတဲ့အပိုင်းကိုလည်းနည်းနည်းသိချင်ပါရခင်ဗျာဟုတ်မှတ်ပါဘူးသူရှစ်မြန်မာနိုင်ငံရဲ့နိုင်ငံချင်းနေပုံမှာနည်းချင်ပြဆောက်ကြည့်တဲ့လူတွေဆိုတော့သိပါတယ်ကျွန်တော်ဒီ88ကာလာပေါ့နော်8လေးလုံးကာလာနောက်ပိုင်းကနေစပြီးတော့အခုချိန်ထိကျွန်တော်တို့88မျိုးဆက်တွေနဲ့ NDT နဲ့က အမေရမ်းတီဒိုနေလေအမေရမ်းအပြာနာပူပေါင်းဆောင်ရုံးမှုတွေရှိခဲ့ပါတယ်အခုခြေထီးလည်းရှိနေတောင်းမယ်အဲဒီခုခြေကနိုင်ငံရေးဥတီကြခြင်းတော့တူဂျီမတ်တူမယ်ရွေချက်တော့ဒူဒူပဲကိုအဲ့တော့ကျွန်တော်တို့ဒီ2011ထောင်ကလွတ်လာတဲ့အချိန်မှလဲကျွန်တော်ရှိစစ်မျိုးဆက်နင်းနဲ့လက်ပြဝင်ညာချက်ထောက်ထားပြီးသားအဲ့ဒါဘာလို့ဆိုတော့အဲ့နေဒီရဲ့တော့နိုင်ငံရေးဥဆောင်မှုအခမ်းအနားကိုကျွန်တော်တို့သိမှတ်ပြုတယ်ထူထူပဲအနေဒီရဲ့နိုင်ငံရေးရွေချက်အောင်မြင်ဖို့အတွက်ကျွန်တော်တို့ရှုဆက်ရှိကနေပြီးတော့မိုင်းရန်ပေးမယ်ပန်ဘုတ်ကူညီပေးမယ်ဆိုတာကျွန်တော်ရှိစစ်ရဲ့မူကို ทีมหัวดี टाइम มาจรเข้าไกลตาได้88ออสูุแท้มาอ๋อနိုင်ငံရေးလုပ်မဲ့ဥမာပါတီထောင်ရယ်နိုင်ငံရေးသမားလုပ်မဲ့အဲအရုပ်ဘယ်နှဦးလောက်ရှိមလဲခင်ဗျဟိုကျွန်တော်တို့လောလောဆယ်ချိန်ဒီဘာကျွန်တော်86နေပြွင့်နေနေကဒီ2ကြီးရာဗောเนาะ2ကြီးရဲ့သဘောထားပုံကျွန်တော်ကတတ်ကတတ်ထားချဲတော့မရှိဘူးเนาะဒါပေမဲ့အဖွဲ့အစည်းနေနေယာပြည့်86နေပြွင့်နေနေအခုချိန်ဒီဗောเนาะနိုင်ငံရေးပါတီラインကိုကူဖို့အတွက်စီစဉ်မရှိသေးဘူးဦးမေစီอ่ะเจซูမြ้ายတင်มาละခင်ဗျ